ထောက်နေဦးတော့လည်းကြီးဘာလို့မပြီးတာလဲနိုင်ငံကြီးဖောက်ပြန်နေတဲ့သူတွေတော့များနေတာဘယ်လိုပြီးမှာတော့အားလုံးမင်္ဂလာပါ MKM မြန်မာမှကျေဆွပါတယ်ကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော့လည်းနဲ့ပတ်သက်တဲ့သတင်းထိုးသတင်းအကောင့်တွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပေးအပိုက်တင်တိုင်းသိရအောင်ဘေးနားက notification လောက်လေးကိုပါနှိပ်ပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်တက်ညီလက်ညီမှမရှိတာအနာခံတော်လည်းအတူတူအသာဆန်တော်လည်းအတူတူအေဒူပူမြငကိုဒူဘဝနေရဲပါတယ်ဆိုတဲ့ဘာတော့မိမိဝင်းပေတခြင်းလားဘာတခြင်းလဲမသိဘူးလို့မမတ်မိတော့ငငယ်တော့တော့နားထောင်ကြားရကြဘူးတယ်ပေါ့နော်အဲ့ဒါတခြင်းပဲရှိတာအဲ့ဒါဗီဒီယိုစကားထဲမှာပဲရှိတာအနာခံတော်လည်းအတူတူအသာဆန်တော်လည်းအတူတူအေဒူပူမြငကိုဒူဘဝဆိုတာတခြင်းနေဗီဒီယိုစကားတွေလို့ဒါပဲရှိတာနိုင်ငံရေးလောကမှာမရှိဘူး62ခုနှစ်ကနိုင်ငံရေးသမားကြီးတွေမသေးဘူးလေဘယ်သေးမလဲလုံးဝမလုပ်တာ哦68ကနိုင်ငံရေးသမားကြီးတွေမသေးဘူးဒါပေမဲ့သူတို့နေရာကောင်းရတယ်နော်ဘာလို့မသေးတာလဲလုံးဝမလုပ်တာ哦ဘယ်လိုလုပ်သေးမှာတော့မလုပ်လို့မသေးခဲ့တာဗောရှင်းရှင်းလေးပဲနော်လုံးတဲ့68ကနိုင်ငံရေးသမားတွေចောင်းသားတွေသေးခဲ့ပြီလीလုတ်တဲ့အတွက်ကြောင့်တည်ခဲ့ပြီးမရှိတော့ဘူးလေ။အော်62ခုနှစ်ကနိုင်ငံရေးသမားတွေဘာကြောင့်မတည်တယ်။လုံးဝမလုတ်တာဘယ်တည်မရော။အဲ့တော့လုတ်တဲ့သူတွေကတော့တည်ကုန်ပြီလေ။မြေကြီးထဲမှာအယိုးတော်ဆွေးနေမရှိတော့ဘူး။အခု2021တော်လန်ရေးသမားတွေကြီးလိုက်။လုတ်တဲ့သူတွေတည်ကုန်ပြီလေ။လုတ်တဲ့သူတွေတည်ကုန်ပြီ။အေး2021လည်းပဲဒီတိုင်းပဲ။မလုတ်တဲ့သူတွေကတော့အသက်ရှင်ပြီးကြံနေခဲ့မှာပဲမလုတ်တဲ့သူတွေဆိုတာကတကယ့်မြေပြင်မှာတကယ့်တိုက်ပွဲဝင်ပြီးမလုတ်တာကိုပြောတာပြောတာเนาะအဲ့တော့ဟို62 88 92အဲ့တုန်းကလည်းဒီတိုင်းပဲဖောက်ပြန်တဲ့နိုင်ငံရေးသမားတွေအများကြီးရှိတယ်အခုလည်းပဲKMU ထဲမှာဖောက်ပြန်တဲ့နိုင်ငံရေးသမားတွေဘုံတို့တွေ့ရတာပဲ။နော်88ကတော်လှန်ခဲ့တဲ့ ABSDF ဆိုတဲ့ចောင်းသားတက်မတော်ဖောက်ပြန်တဲ့နိုင်ငံရေးသမားတွေတော်လှန်ရေးသမားတွေအများကြီးရှိတာပဲ။တခြားမကြည့်နဲ့ဝေဝေမကြည့်နဲ့အခု NLD ထဲမှာကိုကဖောက်ပြန်တဲ့နိုင်ငံရေးသမားတွေအများကြီးရှိရမယ်မဟုတ်ဘူးလား။ဟမ်NLD ထဲမှာဟိုပေါက်ပြန်တဲ့နိုင်ငံရေးသမားတွေအများကြီးစစ်တပ်နဲ့ပူးပေါင်းသွားတဲ့နိုင်ငံရေးသမားတွေဟောလက်နက်ပွဲစားလုပ်နေတဲ့နိုင်ငံရေးသမားတွေအများကြီးရှိတာပဲเนาะအဲကြောင့်ဖော်ဖို့တို့တမိုင်းဆက်ဆက်ဒီဒေါ်လာကြီးကဘာကြောင့်မအောင်မြင်ခဲ့တာလဲတမိုင်းဆက်ဆက်ဒေါ်လာကြီးဘာလို့ကျတာလဲဆိုတော့အဲ့လိုပေါက်ပြန်တဲ့နိုင်ငံရေးသမားတွေဖောက်ပြန်တဲ့ဒေါ်လာရေးသမားတွေရှိလို့ဒီຫນွေဥဒေါ်လာကြီးကတမိုင်းအဆက်ဆက်မပြီးခဲ့တယ်လို့အခုဒီຫນွေဥဒေါ်လာကြီးကလည်းကြာနေတာဖြစ်တယ်ကြာနေတာဖြစ်တယ်ဗတိကြီးကြီးကတည်သွားတယ်အော် profile အနောက်ရောင်လေးချိန်လိုက်တယ်အဲသူတို့တောင်းကြည့်သွားပြီအနံပါမှာဘုံရဲခံရတယ်ပရိုဖိုင်အနံ့အောင်လေးချိန်လိုက်တယ်သူတို့တာဝန်ကြည့်သွားပြီမုံလိုင်းကမှာဘုံရဲခံရတယ်ပရိုဖိုင်အနံ့အောင်လေးချိန်လိုက်တယ်သူတို့တာဝန်ကြည့်သွားပြီဘယ်နာမှာဘုံကြဲကြဲဘယ်နာမှာအသက်ခန့်ခန့်ရခန့်ရပရိုဖိုင်အနံ့အောင်လေးနဲ့တာဝန်ကြည့်နေတဲ့သူတွေအများကြီးပဲဒါပေမဲ့အဲ့ဒါဟာဟာဆောင်ပြီးလုံနေရတာဆိုဘယ်သူသိပါလဲရင်နဲ့နှလုံးသားထဲကပါရမဟုတ်တာเนาะနောက်ဆုံးတော့အဲ့ဒီ profile အနံ့အောင်ချိန်တဲ့သူတွေပဲအသက်ရှင်ပြီးကြံနေခဲ့ကြမှာเนาะနောက်ဆုံးတော့အဲ့ဒီ profile အနံ့အောင်ချိန်တဲ့သူတွေပဲအသက်ရှင်ပြီးကြံနေခဲ့ကြမှာအဲ့ဒါဖောက်ပြန်တဲ့နိုင်ငံရေးသမားတွေလို့ခေါ်တယ်เนาะဒါကြောင့်တမိုင်းအဆက်ဆက်ခစ်အဆက်ဆက်မှာနိုင်ငံကြီးလုတ်ခဲ့ကြတယ်ဆိုပြီးတော့တော်ရန်ကြီးလုတ်ခဲ့ကြတယ်ဆိုပြီးတော့အခွင့်ထူးခံနေတဲ့ဖောက်ပြန်တဲ့နိုင်ငံရေးသမားတွေအများကြီးရှိတယ်။အဲဒီလိုဖောက်ပြန်တဲ့နိုင်ငံရေးသမားတွေရှိနေတဲ့၍
တော်လေကြီးကလည်းအမြန်ဘယ်တော့မှမပြီးဘူးတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာနံပါတ်ပြမတက်ထားတဲ့ဆိုင်ကယ်ပေါင်း150ကျော်ကိုဖမ်းဆီးပြီးတော့စစ်တပ်ကတဲဆောင်သွားတယ်တော့ဆိုင်ကယ်ပေါင်းအစီး150ကျော်ကိုဖမ်းဆီးပြီးတော့တဲဆောင်သွားတယ်အဲ့တော့မြန်မာနိုင်ငံကဘာဖြစ်နေလဲဆိုတော့တရားဝင်အမိယတပြတခိုးတွေနော်မြန်မာနိုင်ငံမှာကအခုစစ်တပ်တွေရဲတွေကဘာဖြစ်နေလဲတရားဝင်အမိယဓမြတခိုးတွေဖြစ်နေတယ်ဓမြတခိုးတော်ရိုးရိုးဓမြတခိုးမဟုတ်ဘူးနော်တရားဝင်အမိယတရားလဲဝင်နေအမိလဲရတာတဲ့ဓမြတခိုးတွေဖြစ်နေတယ်ပြည်သူစီကကြိုက်တာခိုးလို့ရတယ်ပြည်သူချက်ကြိုက်တာဓမြတိုက်စားလို့ရတယ်အဲ့တော့ဘုန်းတို့ပြည်သူတွေဒီတော့ခံရရတာဗျာလူဦးတော်လည်းရည်ပြီးကျင်ပါပြီပြီးကျင်ပါပြီပေါ့နော်နောက်တစ်ခုက NCA 7နှစ်ပြည့်ပွဲလူစီကားစီရန်ဌာနဆရာဝန်ထမ်းများတွေကိုမဖြစ်မနေတက်ခိုင်းခဲ့တာတဲ့နော်ဟာမင်းအွန်လိုင်းကနေပြီးတော့မှ NCA 7နှစ်ပြည့်ပွဲကြီးလုပ်တယ်မြင်လိုက်ပါတယ်။အော်စီကားလိုက်တာလို့တကယ်တော့ဌာနဆိုင်ရာဝန်ထမ်းတွေကိုမဖြစ်မနေတက်ခိုင်းနာတာမတက်မနေရတဲ့အဲ့တော့ NCA ချင်းနှစ်ပြည့်ပွဲကြီးကအလိုမတူဘဲနဲ့တက်ခဲကြတဲ့ပွဲကြီးပေါ့ဗျာနော်အလိုမတူဘဲနဲ့တက်ခဲကြတဲ့ပွဲကြီးပေါ့နောက်တစ်ခုကထိုင်းအစိုးရကရုရှားကမ္ဘာလှည့်ခရီးသွားတွေကိုဗီဇာမလိုဘဲနဲ့ရက်90နေထိုင်ခွင့်ပြုတယ်ထိုင်းနိုင်ငံတအားတော်တယ်ဘုလိုချီးကျူးကောင်းတယ်ထိုင်းနိုင်ငံဘာကြောက်ချမ်းသာလဲမြန်မာနိုင်ငံနဲ့ထိုင်းဘာကွာလို့လဲဘသူကအရင်ချမ်းသာခဲ့တာလဲဘသူကအရင်ပညာတက်ခဲ့တာလဲစင်သာကြည့်နော်အရင်ချမ်းသာခဲ့တာလည်းမြန်မာပဲအရင်ပညာတက်ခဲ့တာလည်းမြန်မာပဲထိုင်းနိုင်ငံကိုသိမ်းပိုက်ခဲ့တာလည်းမြန်မာပဲကိုအနိုင်ကျင့်ခဲ့တဲ့ထိုင်းနိုင်ငံကိုအရင်ချမ်းသာခဲ့တဲ့ထိုင်းနိုင်ငံကိုအရင်ပညာခဲ့တဲ့ထိုင်းနိုင်ငံအခုနောက်မှပေါက်လာတဲ့ဒီရွှေကြပင်ကအော်ချမ်းသာသွားပြီ။ဘာကြောင့်ထိုင်းနေချမ်းသာလဲ။ပညာတက်လို့ချမ်းသာသွားတာ။အခုအစ်စီအေးနဲ့ပါလက်စတိုင်းစစ်ပွဲကြီးကြီးကြီးဖြစ်နေတယ်။ရုရှားနဲ့ယူကရိန်းစစ်ပွဲကြီးဖြစ်နေတယ်။အိန္ဒိယချင်းဖြစ်တဲ့မြန်မာနိုင်ငံစစ်ဖြစ်တယ်။ထိုင်းကချမ်းသာသွားပြီအစ်စီပဲ။အခုရုရှားတွေကထိုင်းနိုင်ငံမှာအခုစစ်ဘေးရှောင်နေအဖြစ်လာရောက်ခိုးလုံကြတာအများကြီးပဲအဲ့လိုစစ်ဘေးရှောင်အဖြစ်လာရောက်ခိုးလုံတော့ထိုင်းနိုင်ငံဟာခရီးသွားဖွံ့ဖြိုးတက်တက်သွားတယ်လေဒေါ်လာတွေအများကြီးဝင်တယ်လေသူတို့နိုင်ငံတွေကသင်္ကြန်စားတက်တယ်အများကြီးရောင်းရတယ်လေကဲဒါအဲ့ဒါသူတို့ညံကောင်းတာအဲ့တော့ရုရှားကဘာလက်ကြီးတွေကိုရက်90နေထိုင်ခွင့်ပြုတယ်ဆိုတော့ပါလာသမ ्या ငွေတွေကိုထိုင်းနိုင်ငံမှာဖြောခိုင်းနိုင်တယ်အတူတူပဲလေ။ကဲမင်းတို့ကငါတို့ရက်90နေထိုင်ခွင့်ပြုတယ်မင်းတို့ပါလာတဲ့ဒေါ်လာတွေကိုဖြော။ရက်90ဆိုတာကုန်ပြီပေါ့။ကုန်ရင်ပြန်တော့ထိုင်းနိုင်ငံဘယ်လောက်ညံကောင်းလဲ။အဲတော့ထိုင်းနိုင်ငံကဘာကိုဘယ်လိုခေါ်ရမလဲဘယ်လိုလှည့်စားရမလဲဒေါ်လာတွေဘယ်လိုရအောင်လုပ်ရမလဲ။သူတို့အရန်ကျွမ်းကျင်နေအဲ့လိုကျွမ်းကျင်လို့လည်းပဲထိုင်းကချက်တာတာပေါ့နော်ဒါကြောင့်သူများတွေစစ်ဖြစ်လေထိုင်းကချက်နာလေပဲနောက်တစ်ခုကရုရှားသမ္မတပူတင်တရုတ်နိုင်ငံကိုရောက်ရှိနေတယ်အာနာရှင်တွေစီလုံးကုန်ကြပြီဘဘဟိုးအရင်ကလည်းပြောဘူးတယ်ဒီမိုကရေစီနိုင်ငံကြီးလုံးပါပဲအာရာရှင်ကြီးစီးလုံးကုန်ကြတယ်ဒ
တကယ်တော့ဒီမိုကရေစီနိုင်ငံတွေဆိုတာဖွတ်နေပဲဖွတ်နေပဲဖွတ်ဖွတ်ဖွတ်လို့ခေါ်နေတာတကယ်တော့အာဏာရှင်တွေကိုခေါ်မှာမဟုတ်ဘူးဒီမိုကရေစီနိုင်ငံတွေကိုခွဲရမှာဒီမိုကရေစီအဖွဲ့အစည်းတွေကိုခေါ်ရမှာအဲ့ဒီဒီမိုကရေစီနိုင်ငံတွေဒီမိုကရေစီအဖွဲ့အစည်းတွေကတယောက်ဒုက္ခရရင်ကူညီဖို့ဆိုတာမလွယ်အခုမြန်မာနိုင်ငံဒုက္ခရောက်ပြီလေဒီမိုကရေစီအတန်းဝိုင်းဒီမိုကရေစီအဖွဲ့အစည်းကဲအခုဒီမိုကရေစီနိုင်ငံတွေဒီတိုင်းထိုင်ကြည့်နေသူတို့ရဲ့မန်ဘာဖြစ်တဲ့သူတို့ရဲ့အဖွဲ့ဝင်ဖြစ်တဲ့ဒီမိုကရေစီအုပ်စုအာဏာသိမ်းခံရတယ်ဖမ်းဆီးခံရတယ်အသက်ပြတ်ခံရတယ်အကြမ်းဖက်ခံသူတို့ဒီတိုင်းထိုင်ကြည့်နေတာပဲအာဏာရှင်တွေဆိုအဲ့လိုထိုင်မကြည့်ဘူးအခုပါလက်စတိုင်းအီရန်တို့သူတို့အာရပ်နိုင်ငံတွေတော်တော်များများကကူညီကြတယ်ကူညီကြတယ်အခုရုရှားကိုလည်းပဲကြည့်လေအိန္ဒိယဒီမိုကရေစီလို့ဒါပြောတာအိန္ဒိယကူညီတယ်တရုတ်ကူညီတယ်မြောက်ကိုရီးယားကူညီတယ်ဘီလာရုတ်ကူညီတယ်မင်းအွန်လိုင်းကူညီတယ်ဟောအခုဒီဒီမိုကရေစီတွေလုံးမှာပဲအာဏာရှင်တွေဟာပိုးပြီးစီလုံးသွားကြတယ်ပိုးပြီးညီညွတ်သွားကြတယ်အရင်တော့ကမင်းအွန်လိုင်းနဲ့ပူတင်နဲ့တွေ့ဘူးလို့လားဟမ်အရင်တော့ကပူတင်ကမင်းအွန်လိုင်းကိုလက်ခံတွေ့ဘူးဆိုတာဝေးလာဝေးအိမ်မက်တော့မလုပ်မရအခုယူကရိန်းနဲ့ရုရှားစစ်ဖြစ်တယ်မြန်မာနိုင်ငံဆစ်ဖြစ်တယ်အဲ့ဒီခါကျမှပူတင်နဲ့မင်းအောင်လိုက်ကညီကိုတွေလိုဖြစ်သွားတယ်ဗျာခဏခဏတွေ့ကြတယ်ဗျာတယောက်နဲ့တယောက်ကူညီတွေပေးကြတယ်ဗျာကဲယူကရိန်းနဲ့ဆစ်ဖြစ်ကြမှပူတင်နဲ့အခုတရုတ်နဲ့တွေ့ပူတင်နဲ့မြောက်ကိုရီးယားနဲ့တွေ့စဉ်းစားကြည့်သူတို့အာဏာရှင်နိုင်ငံတွေဘယ်လောက်စီးလုံးလဲအာဏာရှင်နိုင်ငံတွေဘယ်လောက်ညီညွတ်ကြတယ်